ဒါကြောင့်မုံလာပြည်နယ်ကတောင်တွင်းကြီးမြို့တိရိမင်္ဂလာတိုက်တဲ့ဓမ္မစကူးကျောင်းမှာမြမရွေးရမုံတွေနဲ့နိဗ္ဗာန်စီကျင်းပခဲ့ပါတယ်ဥသောဖေတရင်ပြပို့ထားတာပါရှင်စရုပ်ရာကျင်းမြောင်နိဗ္ဗာန်စီပွဲတော်ကိုမြမရွေးရမုံတွေကျွေးပြီးပြုလုပ်ခဲ့တာပါမြမမုံတွေကျွေးတာဟာကလေးတွေတရားမဝင်နိုင်ငံသားမုံတွေစားသုံးတာရောကြစီရေးစိုးစေးပါတဲ့မုံတွေစားသုံးတာရောကြစီရေးအတွက်ရည်ရွယ်ကျွေးရတာ
ရေးနောက်စိုးစစ်ပါတဲ့ပြည်သူတို့မုံနေရောစားသုံးမှုရောကြစီရင်းနဲ့မြမယူရမှုတွေကိုစားသုံးတဲ့နေရာမှာဆိုတော့ပုံပုံနှစ်ချက်စားသုံးတာနဲ့စီရေးတို့လည်းကျွန်တော်တို့လည်းပြောချင်ပါသေးလို့ကျင်းပါခြင်းဖြစ်ပါတယ်။နောက်တစ်ချက်ကကျွန်တော်ဒီခုနော်ရေးကြောင်းဝင်တွေမှာဒီမှာစုမှာကျင်းပါခြင်းအပြင်ကျွန်တော်ရဲ့ရင်ကျင်းမှုအဝင်တွေကိုလည်းထင်းထင်းဆောက်ရှောက်ရတယ်ကြပါတယ်ကျွန်တော်ဖုန်းတော်ကြီးကျောင်းဝင်ထဲမှာလည်းကျွန်တော်ကလေးများနဲ့လူကြီးများပုံမှုဖြစ်ချက်ပြောရှင်လာခြင်းအပြင်ကျွန်တော်ရဲ့ဘုရားဘာသာကိုလည်းကျွန်တော်ထင်းထင်းဆောက်ရှောက်နေတယ်ကျွန်တော်ဒီဘက်တော့ကျင်းပါတယ်အဲဆိုင်တစ်ဆိုင်ကိုကျွန်တော်တို့အလူချင်တယောက်အနေနဲ့တသိန်းလူပါတော့ကျွန်တော်တို့ပစ္စည်းလက်ဆောင်ပစ္စည်းတွေကတော့တတဲကိုတသိန်းခွဲနဲ့2သိန်းကျော်တော့မပေါ်ပါဘူးဒါလက်ဆောင်ပစ္စည်းအားလုံးပေါင်းကျွန်တော်တို့အဲ10တဲပေါ့မုန်တဲကတော့အားလုံးပေါင်းကျွန်တော်တို့30နဲ့3တဲရှိပါတယ်အမုန်တဲတွေကတော့ကျွန်တော်တို့ဘာတွေကျွေးလဲဆိုတော့မြမရိုးရမုန်တွေကိုကျွန်တော်တို့ကျွေးပါတယ်မြမမုန်တဲခွဲအစဉ်နဲ့ဆောင်ပြီးတော့မြမရိုးရမုန်တွေကလေးတွေကိုဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အချိန်အခါမှာဗုဒ္ဓဘာသာအကြောင်းကောင်းကောင်းသိအောင်အပေါင်းအသင်းမမအောင်ပတ်ဝန်းကျင်ကောင်းတွေရဖို့ရည်ရွယ်လှုပ်ဆောင်ပေးရတာလို့ဓမ္မစကူးကျောင်းဆရာတော်ကမိန့်ကြားပါတယ်ဒါတို့လည်းကလေးတွေကငယ်ငယ်လေးတွေကပတ်ဝန်းကျင်ကောင်းမိတ်ဆွေကောင်းဆရာသမားကောင်းတန်ခါကောင်းနဲ့တွေ့တဲ့အတွက်တို့တွေဒီသာသနာအဆုံးမှရပြီတော့အသာတတ်လို့နန်းလို့ပဲပဲအာနာအတွက်နဲ့မိဘကိုပြန်တက်တဲ့ကံဒီတော့မှမကြည့်တဲ့လို့တိုင်းမျိုးပြည်ပြီးအနာဂတ်မျိုးသက်ဆိုတာအမိကောင်းရနေတဲ့အတွက်သူတော်ကောင်းတွေဖြစ်လာပါပဲဆိုရင်ဘုရားရဲ့အဆုံးမှအတိုင်းတသမုလားပြည့်တာမင်ညာဖလားအခါတော်နေ့မှာဘယင်းအသာတတ်ဘုရားအဆုံးမှရပြီတော့ဒိဗ္ဗသွားပြီးကျင်းကျင်းသွားတယ်လို့သာသနာကိုတည်သွားအောင်ဆောင်ရွက်သွားတယ်ရိုးရက်တဲ့လူငယ်များလည်းပါတယ်ဟုတ်တယ်ဝင်အကြောင်းသိပြီးတော့ဘုရားဘုရားနဲ့နေပါအသိမဲ့ရောက်ရောအောက်ပံဖြစ်စေသာသနာအဆုံးမှရပါတယ်လို့ရည်ရွယ်ချက်သာမွန်လာပြီးနေပါဝဲတော်ကျင်းပါပြီလားဖြစ်ပါတယ်အခုနိဗ္ဗာန်ဈေးမှာဆိုင်ကမ်းပေါင်း32ခန်းမြမမုံမျိုးပေါင်း46မျိုးကျွေးမွေးခဲ့ပြီးကြာဆိုင်ဟင်းကားကိုစရုစီကြာကျွေးမွေးခဲ့ပါတယ်ကျွန်တော်ဇော်ဖေပါ